အားလုံးကိုမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ရှိဦးစွာနှုတ်ခွန်းဆက်သလိုက်ပါရစေ။ကျမအနေနဲ့အစီအစဉ်မစခင်မှာနှုတ်ကပတ်တော်ကိုမဝင်ငှခင်မှာကျမတန်ရှင်းသောဝိညာဉ်တော်ကိုခေါ်ဖိတ်ခြင်းပါတယ်။အထက်ကောင်းကင်ဘုံ၌ရှိတော်မူသောထာဝရမြတ်စွာဘုရားသခင်ကရောရှင်ကျေးဇူးတော်သည်ကြီးမားလာသောကြောင့်ဤအသစ်သောနိယတဖန်ကရောရှင်ပေးသနာတော်မူသောကြောင့်ကရောရှင်ကုန်းတော်ရာမတော်ကိုချီးမွမ်းပါရစေ။ဤအချိန်တိုင်းတွင်ကျမတို့အလယ်၌တန်ရှင်းသောဝိညာဉ်တော်ဖြင့်ပါရှိပေးသနာတော်မူကြောင်းယေရှုနာမဖြင့်ကျွန်တော်အချင်းကိုကရောရှင်းလက်ဝဲဆုတောင်းဆက်ကပ်နိုင်ပါ၏အာမင်ချစ်တော်ညီကိုမောင်နှမပေါင်းလို့ရှင်ကျွန်မအနေနဲ့ဒီနေ့မှာအာတဇေရီရဲ့အကြောင်းနဲ့ပတ်သက်ပြီးတော့အားပေးစကားပြောပြခြင်းပါတယ်အဲ့ဒီအကြောင်းအရာကတော့ဘယ်မှာတွေ့နိုင်လဲဆိုတော့ဒံယေလအနာဂတ်ကျမ်းအခန်းကြီး6ထဲမှာအဓိကတွေ့နိုင်ပါတယ်ဒံယေလအနာဂတ်ကျမ်းအခန်းကြီး6အငယ်25မှာဘယ်လိုဖော်ပြထားလဲဆိုတော့နောက်ကပတ်တော်မှာထို့ကြောင့်ယေရုရှလင်မြို့ကိုတပံတီထောင်ပြုစုစေခြင်းကအမိန့်တော်ရှိသည့်နေ့မှစ၍ခရစ်တော်သခင်၏လက်ထက်တိုင်အောင်ခုနှစ်တည်တင်းနဲ့62တည်တင်းကြာလိမ့်မည်ဟုတိမှတ်နားလည်လောအနောက်ရှက်ခံရသောကာလ၌မြို့လန်းကိုတပံတီထောင်ပြုစုရမည်ဟုစီရင်ဆုံးဖြတ်ခြင်းရှိ၏ဒီနေ့မှာအာတဇေရစ်ဆိုတာကတော့ကျမတို့ပေရတိနိုင်ငံရဲ့ရှင်ဘီရင်တပါဖြစ်တဲ့ဇေရစ်ဆိုတဲ့ဘင်ကြီးရဲ့သားတပါပဲဖြစ်ပါတယ်။သူကဘေခုနှစ်ဘေကာလမှာအုပ်ဆိုးခဲ့လဲဆိုတော့သူ့ရဲ့အချိန်ကာလကတော့465 BC ကနေပြီးတော့424 BC ကြားမှာနန်းတက်ခဲ့တဲ့မင်းတပါဖြစ်တယ်။သူနန်းတက်ဖို့အတွက်သူ့မှာအခက်ခဲတဲ့မျိုးစုံရင်ဆိုင်ရတယ်။ဘာဖြစ်လို့လဲဆိုတော့ဒီဖခင်ကြီးဇေရစ်မင်းကြီးမှာမောင်မမိတ်တန်နေအများရှိခဲ့တယ်သူမရတဲ့အများယူထားတဲ့အတွက်ကြောင့်သူတို့မှမွေးဖွားလာတဲ့သားသမီးသူနဲ့အဖေတူတဲ့ညီနောင်တွေအများရှိတယ်ဒါကြောင့်ဒီနေရာကိုရောက်ဖို့အတွက်ဒီညီနောင်တွေနဲ့သူအခက်ခဲတွေတိုက်ပွဲတွေရင်ဆိုင်ရတယ်နိုင်ငံရေးရောလူမှုရေးရင်ဆိုင်ခဲ့ရတယ်ဒီလိုအခက်ခဲဆက်ကြားကနေပြီးတော့ခက်ခဲတက်လာတယ်တချို့ညီနောင်တွေဆိုရင်သူ့ကိုတေးနိုင်ဖို့အတွက်လှည့်ဝက်ကြံစီမှုတွေရှိတယ်အဲ့ဒီဟာတွေကြာမှနောက်ဆုံးသူကတက်လာပြီးတော့အာတာဇေရီဟာသူကအဲ့လိုတက်လာတဲ့ခါကျတော့သူ့ရဲ့ background အတွက်သူစဉ်းစားတယ်။သူ့အနောက်ကနေကြောထောက်နောက်ခံအတွက်ဘယ်သူတွေအားကိုးလို့ရမလဲလို့စဉ်းစားတဲ့အခါဒီယူရလူမျိုးတွေဟာစစ်တပ်ရေးမှလည်းအားကောင်းတယ်၊ဉာဏ်ပညာလည်းကောင်းတဲ့အတွက်ဒီလူတွေဟာကြောထောက်နောက်ခံအနေနဲ့သုံးမယ်ဆိုရင်ကျွန်တော်နောက်ပိုင်းကျွန်တော်ပတ်ဝန်းကျင်နိုင်ငံတော်တည်ထောင်တဲ့ခါကျရင်ဒီဟာတွေအလုံးအကျိုးဖြစ်လိမ့်မယ်ဆိုပြီးတော့သူတိထားတဲ့အတွက်ဒီလူတွေစီးရုံးမှုအတွက်သူလေ့လာတဲ့ခါကျတော့သူတို့ကိုဘယ်သူလွှမ်းမိုးနိုင်လဲဆိုပြီးတော့သူလေ့လာတဲ့ခါကျတော့တဲ့ equity ပီကနေသူတို့ထွက်လာတဲ့ခါကျတော့သူတို့ဒေါ်လာရင်6နှစ်ကြာကြာကြာခဲ့တယ်အချိန်ကာလအဖြစ် BC 460ကနေပြီးတော့ BC 454ကြားမှာသူတို့ဒီ6နှစ်ကြာကြာတိုက်ပွဲတွေဖြစ်တယ်နောက်ဆုံးကျတော့ဣသီလလူမျိုးတွေဟာဆိုလို့ရှင်ဂျေရုဆလင်မြို့သို့ပြန်လာဖို့အတွက်ဆုံးဖြတ်တဲ့အကြောင်းတွေသူသိတယ်သိတဲ့ခါကျတော့ဒီလူတွေဥဆောင်နေတဲ့ယစ်ပယောဟိတ်အေဇရာဆိုတာရှိတယ်အဲ့ဒီယစ်ပယောဟိတ်ကဒီယူဒလူမျိုးတွေပေါ်မှာသူဩဇာလွှမ်းမိုးတယ်ဆိုတာကိုဒီရှင်ဘင်ကြီးအာတဇေရစ်ကသိသွားတဲ့ခါကျတော့အဲ့ဒီပရောဖက်ကြီးကိုသူချင်းကပ်ခဲ့တယ်တဲ့အဲ့လိုချင်းကပ်ပြီးတော့အကွတုပီမှာပုံကံမှုကြောင့်အတဇေရစ်ဟာဆိုလို့ရှိရင်သူ့ရဲ့နိုင်ငံတွေမှာပုံကံမှုလေးတွေကိုသူဖြည့်ရှင်းနေရဲ့နောက်ဆုံးကျတော့ဒီနိုင်ငံနောက်ပိုင်းဆိုဒီလူတွေပြန်ပြီးတော့သူ့ညီနောင်တွေဖြစ်ဖြစ်သူ့ရဲ့တခြားနိုင်ငံတွေတိုက်နိုင်တဲ့အတွက်ကြောင့်ဆိုပြီးတော့သူဖြတ်သွားမဲ့နေရာသူစစ်ပွဲသွားမဲ့နေရာတွေတောက်လျှောက်မှာလဲဒီဣသီလလူမျိုးတွေနေထိုင်တာတွေ့ရတယ်ဒါကြောင့်ဒီလူတွေကိုသူဘာဖြစ်လို့ပန့်ပိုးလဲဆိုတော့တစ်ဖက်ကစဉ်းစားမယ်ဆိုလို့ရှင်နိုင်ငံရဲ့အရာလဲဖြစ်ကောင်းဖြစ်နိုင်ပါတယ်တဲ့ပါလက်တီနဒေသမှာရှိတယ်တဲ့ယူဒလူမျိုးတွေကအဲ့ဒီတိုင်းပြည်ကိုသူဖြတ်တဲ့ခါသူတို့နဲ့ပြည်လည်းမှဒီတိုင်းပြည်တွေဖြစ်သွားတဲ့အဆင်ပြေမှာဖြစ်ပါတယ်တဲ့အဲဒါကြောင့်သူကဒီ prophet Ezra ကိုသူစီယုံပြီးတော့သူ့အတွက်လိုအပ်တာဘာလဲဆိုတော့သူလေ့လာတယ်တဲ့ဒီချိန်မှာဣသေလလူမျိုးတွေဟာသူတို့ equity ကနေပြီးတော့သူတို့ရဲ့ Jerusalem မြို့ကိုပြန်လဲတိဆောက်ဖို့အတွက်ပြန်လာခြင်းဖြစ်တဲ့အတွက်လိုအပ်ချက်တွေအများကြီးရှိတယ်ဘာလို့လဲဆိုတော့ဒီနေရာကိုသူတို့ဆွတ်လွတ်တာကြာပြီဘာမှမရှိဘူးမျက်ခင်းနေနဲ့မြက်ပေါက်ဒီနဲ့တကက်တော်လိုမျိုးဖြစ်သွားတယ်ဆိုတော့ဒီနေရာမှာသူတို့အတွက်တစ်ဖက်ကလည်းသူကလူအင်အားလိုတယ်ဟိုဖက်ကဣသီလလူတွေအတွက်ကြတော့လေငွေအင်အားတို့ပစ္စည်းအင်အားတို့လိုတယ်ဒါကြောင့်ဒီနှစ်ဖက်ကပ
ူပေါင်းသွားပြီးတော့တဲ့သူတို့အတွက်အထောက်ပံ့ကူညီပေးဖို့အတွက်ဒီဘရင်ကဆုံးဖြတ်ခဲ့ပြီးတော့အာတာဇီရီဟာဆိုလို့ရှိရင်ပယောဖက်ယေဘရဟိဖြစ်တဲ့အိဇရာကိုဘာတွေလို့လဲဗိမှန်တော်တွက်လွတ်တာတွေပေးမယ်ဆိုပြီးတော့ဂတိပေးတယ်တဲ့ဒါဒီမကပဲနဲ့တဲ့ဒီအာတာဇီရီအတွက်အိဇရာနဲ့ဘာအမိန်တုံ့ပြန်မှုတစ်ခုကိုပို့ပေးလဲဆိုတော့တဲ့အိဇရာမဆာခန်းကြီးခုနှစ်အငယ်7ကနေ26ကြားကြည့်တဲ့ခါကျတော့ကဲအဲ့မှာဘာဖော်ပြထားလဲဆိုတော့နွားရဲ့တိုးထီးတိုးတငင်နဲ့ဘောဇင်ပူဇော်တကားတို့ကိုအလင်းမြန်ဝယ်ပြီးတော့တဲ့ဂျေရုဆလင်မြို့မှာရှိတဲ့သင်တို့ရဲ့ဖျားအိမ်တော်မှာရစ်ပလင်ပူဇော်ရမယ်ဆိုပြီးတော့သူကိုယ်တိုင်အားပေးခဲ့တယ်တဲ့အချောင်းကတော့ဒီလူတွေဖျားရဲ့လူတွေဖျားသူတို့နဲ့တူပါရှိတယ်တိုက်ပွဲတိုင်းမှာအောင်မြင်တယ်ဆိုတော့သူသိထားတယ်ဒါကြောင့်ဒီဖျားကိုဝုတ်ပြုတ်ဖို့ကွယ်ဖို့အတွက်လိုအပ်တဲ့ပူဇော်ဖို့အတွက်တိုးတွေနွားထီးတွေအစအကုန်လုံးသူစီစဉ်ပေးတယ်တဲ့ပြီးရင်ရွှေတွေငွေတွေကိုလည်းသူ့ဘန္တာတိုက်ကနေထုတ်ပြီးတော့ဤသီလလူမျိုးခေါင်းဆောင်ဖြစ်တဲ့ပယောဖေဣဇရာကိုသူပေးအပ်ခဲ့တယ်တဲ့ဒါဒီမခဘဲနဲ့တဲ့သူပစက်ကနေလည်းဘာပြောသေးလဲဆိုဗိမာန်တော်မှာဘာလိုအပ်လဲလူရဘာမဆူအာမနာနဲ့ပြောပါအကုန်ယူပါဆိုပြီးတော့ပြောတယ်တဲ့ဟုတ်ပြုတ်ကိုကိုတဲ့နေရာမှာသုံးမပစ္စည်းတွေအလုံးစီစဉ်တာမကဘဲနဲ့တဲ့အဲ့ဒီဤသီလလူမျိုးတွေရှောက်သွားမဲ့လမ်းအထူးသဖြင့်ဥဖရမစ်ကိုဖြတ်တန်းရတယ်ဒီဥဖရမစ်တကြောမှာရှိတယ်ဘေးင်ခံသူ့လက်အောက်မှာဘေးင်ခံနေရှိတယ်ဒီဘေးင်ခံတွေကိုသူဘာပြောလဲဆိုတော့ဒီဤသီလလူတွေရစ်ပူဇော်ဖို့အတွက်ဖရာဗိမာန်တော်အတွက်လိုအပ်တဲ့ပစ္စည်းတွေထုတ်ပေးကြပါဆိုပြီးတော့ထတ်လောင်းပြီးတော့နှုတ်အားဖြင့်လည်းအမိန့်ပေးခဲ့တယ်တဲ့အဲ့လိုပို့ပေးခဲ့တဲ့အမိန့်စာဟာဆိုလို့ရှိရင်သူမတိုင်ခင်ရှိခဲ့တဲ့သူ့ရဲ့အဖေလက်ထဲကရှိတဲ့အမိစာတွေရခဲ့တဲ့အမိစာတွေနဲ့လည်းတူနေတယ်တဲ့ဆိုတော့လားယာကတူတယ်ဖခင်ရဲ့အလိုတော်ရှိတဲ့အတွက်သူတို့ဒီဘင်းနေရာတယောက်ပြီးတယောက်ဖခင်သခင်သူတို့အသုံးပြုသွားတယ်ဆိုတာတွေ့ရတယ်တဲ့အာတဇီရီဟာဆိုလို့ရှိရင်ဂျေရုဆလင်မြို့ကိုဘလောက်ထိချီးမွမ်းလဲဆိုတော့ကောင်းကင်နိုင်ငံမှာရှိတဲ့ဗိမာန်တော်နဲ့တူအောင်ဆောက်ရမယ်ဆိုပြီးတော့သူချီးမြှောက်ခဲ့တယ်တဲ့သူကိုယ်တိုင်ကတော့ဖះကိုကိုကိုွယ်တယ်လို့မဟုတ်ပေမဲ့ဖះဝုတ်ပြုတ်ဖို့အတွက်ရုပ်ပိုင်းဆိုင်ရာဖြစ်စေပြီးတော့နိုင်ငံရေးပိုင်းမှာဖြစ်စေအဆအဆရာဥပဒေအရပါသူဘလောက်ထိလွတ်လပ်ခွင့်ပေးလဲဆိုတော့ဤသည်လလူမျိုးတွေကိုသူကအတင်းအတမကွန်ထရိုးလုပ်တာထိန်းချုပ်တာမျိုးမရှိဘဲနဲ့ကိုဟာကိုကိုဖြစ်တဲ့ပြဿနာကိုကိုကိုရှင်းဖို့လဲအစ္စရာပရိုဖက်ကိုသူအခွင့်ပေးတယ်ဒါဒီမကဘဲနဲ့နိုင်ငံရဲ့သူတို့ခုခေတ်စကားနဲ့ဆိုရင်ကိုပိုင်အုပ်ချုပ်ခွင့်ပေးပြီးတော့သူတို့ကိုလူလက်စောဥပဒေတွေကိုလည်းပြတ်ထန်းခွင့်ပေးတယ်ပြည်တန်စီရင်ခွင့်ဘယ်လိုဆုံးဖြတ်မယ်ဆိုတာတွေပါပေးတယ်ဆိုတာကိုလည်းအာတာဇရီရဲ့အကြောင်းကိုအစ္စရာမဆာခန်းကြီးခုနှစ်အငယ်25 26မှာကျွန်တော်တို့ဖတ်ရှုရပါတယ်ပြီးတော့ဒန်ယေလခန်းကြီးကိုအငယ်24နဲ့29မှာဘယ်လိုဖော်ပြထားလဲဆိုတော့ခရစ်တော်နောက်ပိုင်းမှာမွေးဖွားလာမယ်မေရှေယမွေးဖွားလာမယ်ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ကြိုတင်ပြောဖက်ပြုတ်ထားတဲ့အကြောင်းအရာတွေဆိုလို့ရှိရင်ဒီဘယင်အဖြစ်အများကြီးသူကိုယ်တိုင်ဖြစ်စီပါဝင်နေဆိုတော့သူကိုယ်တိုင်ကတော့ကြိုတင်ဟောထားတဲ့အတိုင်းကိုပါလာတယ်ဆိုတော့သူမသိလိုက်သူကသူဘာမှတော့မသိသူတော့သူ့ရဲ့သူ့ဖက်ကနေကြည့်ပြီးတော့သူ့ရဲ့နိုင်ငံကြီးအနောက်ရှက်ဖြစ်မဲ့လူတွေကိုနောက်ကနေပံ့ပိုးသူ့ background အတွက်သူစူးစမ်းတယ်ဒါပေမဲ့ဒါဒီအားလုံးဟာကြိုတင်ပြီးတော့မင်းရှက်မွေးဖွားလာမှမဲ့အချိန်မှာဖြစ်ပြမဲ့အရာတွေနဲ့ပတ်သက်ပြီးတော့သူကအသုံးချချင်းခံသွားတယ်ဆိုတော့သူမသိကြဘူးတဲ့ဒါပေမဲ့ယူရပ်ပြည်သူတို့ကိုအားပေးထားတဲ့ပြောဖက်ရေးသားထားတဲ့ဟောပြောချက်ထဲမှာဆိုလို့ရှင်ဒီဘရင်ကနေစပြီးတော့စတင်မှတ်တမ်းကောက်လို့ရတယ်တဲ့အဲ့ဒါကြောင့်ခရစ်တော်ဘယ်ချိန်မှမွေးဖွားမယ်ဆိုတာကိုတမန်ကျမ်းစာပိုင်းဆိုင်ရာပေါ့နော်လေ့လာတဲ့လူတွေကနေပြီးတော့မိရှက်မွေးဖွားမယ်အချိန်နဲ့ဘယ်ချိန်မှအသက်တော်ဆုံးမယ်ဆိုတာကိုပြန်ပြီးတော့အခြေရာကောက်နိုင်ခဲ့တယ်ဆိုတာတွေ့ရတယ်တဲ့ဒါကြောင့်တခါတလေကျမတို့တခုခုလောက်လိုက်တယ်ဆိုရင်ကိုလောက်နိုင်တယ်လို့ထင်တယ်ဒါပေမဲ့ပါဝင်လိုက်တယ်ဒါတွေအားလုံးကိုမသိလိုက်ပဲဒါပေမဲ့ဖះအစီအစဉ်ရှိတဲ့ခါကျတစ်ခုချင်းစီတစ်ခုချင်းစီအောင်မြင်ခွင့်ရှိတယ်ဒါကြောင့်ဖះရဲ့အမှုတော်မှာဘာမှမရှိရင်စိတ်မပူနဲ့ဖះတခင်သူ့ဟာနဲ့သူစီစဉ်ပေးလိုက်မယ်ဘိမှန်တော်အတွက်ဖြစ်ဖြစ်ဘဲအတွက်မဆိုသာသနာအတွက်လည်းတစ်ခါတလေကျန်ကျွန်တော်ဟာကျွန်တော်ဒီလောက်နိုင်ငံကြီးကြီးကျယ်ကျယ်မှာကျွန်တော်အင်အားနည်းနည်းလေးနဲ့ပတ်စံအမောက်နည်းနည်းလေးနဲ့ဘာလုပ်နိုင်မလဲဆိုပြီးစိတ်ပူတက်တယ်ဒါပေမဲ့ဖះသခင်ရှင်ဘရင်တွေကိုလည်းခက်ဆက်ဆက်ကအသုံးပြုခဲ့တယ်လို့ဒီနေ့မှာလည်းကျွန်တော်တို့အုတ်ချုပ်နေတဲ့အတိုင်းပြည်ရကဆက်ပြီးတော့လူကြီးတွေဆက်သူတို့ရဲ့နှလုံးသားကိုဖះသခင်ပြုပြင်ပြီးတော့အသုံးပြုနိုင်တယ်ဆိုတာကျွန်တော်တို့ ਨੇ သင်ခန်းစာရဖို့အတွက်ဒီနေရာကနေစိတ်တက်မကြဖို့အတွက်အားပေးတိုက်တွန်းလိုပါတယ်သင်တို့ရောက်တိုင်းပေါ်ဒ
ဖျားရှင်ထံမှကျိုးဝမြတ်ပြစွာသောကောင်းချီးမင်္ဂလာများတွန်းလောင်းချပေးပါစေ။